မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဦးအောင်ရွှေရဲ့ဇာပနာအခမ်းအနားကိုဒီကနေ့ဩဂတ်လ၁၈ရက်နေ့နဲ့ပိုင်းကရန်ကုန်မြို့မြောက်ကလာမြို့နယ်ရေဝဲတုတ်တံမှာပြုလုပ်ခဲ့ပါတယ်။ဦးအောင်ရွှေဟာထောင်၉၉၀ရွေးကောက်ပွဲမှာမယန်ကုန်းမဲဆန္ဒနယ်ကဝင်ရောက်ရှင်ပြန်ရွေးချယ်ခံခဲ့ပြီးတောင်အောင်ဆန်းစုကြည်နယ်ဦးတင်ဦးတို့ဖမ်းဆီးထိန်းသိမ်းခံရခြင်းမှာ
တီကဲ့သို့တယောက်ဖြစ်တယ်လို့ဇာပနခန်းနာကိုတက်ရောက်လာတဲ့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ကပြောကြားခဲ့ပါတယ်ဒီမှာတော့ဘုံထောက်ခံခဲ့တာအပေးရတာလည်းပါတယ်ဒီအချိန်လုံးမှာမဘာဝအောင်ကျင်းတဲ့စိတ်ကြမှာဒီမိုကရေစီရရှိရင်ဒီနိုင်ငံဟာစစ်မှန်တဲ့ဒီမိုကရေစီနိုင်ငံဖြစ်တဲ့ရက်တည်ရေးအတွက်ကိုအနည်းပဲမမမမရှိခဲ့ပါတယ်ဒါကြောင့်တို့မြန်မာဒီမိုကရေစီဖွဲ့ရုံနေနဲ့ဒီနေ့မဘာဝအောင်ရှင်ကိုဂုဏ်ပြုတဲ့အခါမှာပုဂ္ဂိုလ်တဦးအနေနဲ့ဂုဏ်ပြုတာဖြစ်ပါတယ်1992ခုနှစ်နောက်ပိုင်းမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့တဲ့ဦးအောင်ရွှေဟာအစိုးရရဲ့ဖိအားတွေကြောင့်နေအိမ်ကျေချုပ်ကျနေတဲ့ဒေါ်အောင်ဆန်းစုကြည်ကိုပါတီကထုတ်ပယ်ခဲ့ရပါတယ်။ဒါဟာလည်းပါတီတည်မြဲရေးအတွက်ဟန်ဆောင်ထုတ်လိုက်ရတာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုကော်မတီဝင်ဦးညံဝင်းကမျိုးစီမာကိုပြောပါရယ်။အဓိကပရက်ရှာပေါ့ထုတ်ရင်ထုတ်မထုတ်ရင်ပါတီဖျက်မယ်လို့နောက်ဆုံးရည်ရည်ဆိုပြီးပါတီတော့အပြစ်မကောင်ဘူး။ထုတ်တယ်ထုတ်တော့လည်းသူတို့နှစ်ယောက်စလုံးကအပြစ်မှလည်းမရှိဘူး။တကယ်လက်တွေ့လည်းသူကအလုံးမလုံးနိုင်ဘူး။ဒီလိုအချိန်တွေမှာထုတ်လိုက်တယ်။ထုတ်ပြီးတော့ပြန်ထွက်လာတော့အကုန်လုံးပြန်ပေးလိုက်တယ်။ဒါအဲ့ဒါ။အဲ့ဒါရည်ရွယ်ချက်ကအခုမှပြန်ပြောတဲ့ခါကျပို့ပြီးတော့ထင်ရှားတယ်။ပါတီတည်မြဲရေးအတွက်ဟန်ဆောင်ထုတ်လိုက်တာ။အဲ့လိုပြောရရင်။ဦးအောင်ရွှေဟာဗိုလ်ချုပ်အောင်ဆန်းဦးဆောင်နဲ့ဗမာလွတ်လပ်ရေးတပ်မတော်ဗမာကာကွယ်ရေးတပ်မတော်နဲ့ဗမာမျိုးချစ်တပ်မတော်တို့မှပါဝင်ခဲ့ပြီးဗြိတိသျှနယ်ချင်းနဲ့ဂျပန်ဖက်စစ်တို့ကိုတော်လှန်ခဲ့ပါတယ်။1945ခုနှစ်ကစပြီးတက်မတော်မှာဗိုလ်မှူးချုပ်အဆင့်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်။2003မေလ30ရက်ဒီပင်းရဲ့အကြမ်းဖက်တိုက်ခိုက်မှုဖြစ်ပွားချိန်မှာနေအခြေချုပ်နဲ့ဖမ်းဆီးထိန်းသိမ်းခြင်းခံခဲ့ရပြီး2004ခုနှစ်ဧပြီလ23ရက်နေ့မှာပြန်လည်လွတ်မြောက်လာခဲ့သူဖြစ်ပါတယ်။ဦးအောင်ရွှေဟာရန်ကုန်မြို့ဗစ်တိုးရီးယားဆေးရုံမှာတက်ရောက်ဆေးဝါးကုသမှုခံယူရင်းဩဂတ်လ23ရက်နေ့မှာကွယ်လွန်ခဲ့ပါတယ်။ဦးအောင်ရွှေကိုအဖဦးဖိုးကွန်အမိဒေါ်သိန်းတို့က1918ခုနှစ်မေလ19ရက်နေ့မှာမွေးဖွားခဲ့ပြီးတော့ကွယ်လွန်ချိန်မှာအသက်69နှစ်ရှိပြီဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဦးအောင်ရွှေရဲ့ဇာပနအခမ်းအနားကိုနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်နဲ့အစိုးရအဖွဲ့ဝင်တွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေအရက်ဖက်အဖွဲ့အစည်းတွေမိသားစုဝင်တွေပြည်သူတွေလိုက်ပါပို့ဆောင်ပေးခဲ့ပါတယ်။ကျွန်တော်ဒေါင်းလူပါ